မင်္ဂလာပါရှင်မတ်လ14ရက်နေ့မနက်ပိုင်းအတွက်ရရှိထားတဲ့မလို့တာအချိန်ဤခန့်မှန်းချက်တွေကိုတင်ဆက်ပေးပါတော့မယ်။ကျွန်မကတော့လွန်မောအောင်ပါရှင်။ပြပို့ထားတဲ့ဂျိုးတိမ်မှာဆိုရင်တော့ကပလီပင်လယ်ပင်နဲ့ပင်္ဂလာပင်လယ်တောင်ပိုင်းတို့မှာတိမ်အထင်အင့်ဖြစ်ထွန်းနေပြီးတော့ကြံပင်္ဂလာပင်လယ်အော်မှာကတော့တိမ်အနှင်းငယ်ဖြစ်ထွန်းနေပါဗျ။မြန်မာနိုင်ငံမှာဆိုရင်တော့မြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်အထင်အင့်ဖြစ်ထွန်းနေပြီးတော့ကြံတဲ့ဒေသတွေမှာကတော့တိမ်အနှင်းငယ်ကနေအထင်အင့်ဖြစ်ထွန်းနေပါတယ်ရှင်။ဒီတိုင်းတော့ချိန်နေခမှန်ချက်ကတော့ရခိုင်ကန်ရံမြို့ဝကျုံမကန်ရံမော်တနင်္လာရီကန်ရံတွေမှာတနါရီကို၈မိုင်ကနေ၁၂မိုင်တို့လေးတက်ခတ်နိုင်ပါရဲ့ရှင်။ဆက်လက်ပြီးတော့ဒီကနေ့မနက်ပိုင်းအတွက်အရာရှိထားတဲ့မြို့ကြီးတွေရဲ့မလို့တာအချိန်နေခမှန်ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။စစ်တွေမကွေပသိမ်ပဲခူးရန်ကုန်မော်လမြိုင်ဖအံနဲ့တဝင်စားတဲ့ဒီမြို့ကြီးဒီအားလုံးလိုမှာကတော့ဒီကနေ့မနက်ပိုင်းအတွက်ခမှန်ချက်အနည်းနဲ့ဆိုရင်နေသားနိုင်တယ်လို့ခမှန်ရရှိထားပါရဲ့ရှင်။ကျန်တဲ့မြို့ကြီးအတွက်ခမန်းချက်တွေအနေနဲ့ကတော့ဟာခာမုံရွာမြကြီးနာမန္တလေးလာရှိုတောင်ကြီးဟဲဟူကျိုင်းတုံနဲ့လိုက်ကောစတဲ့ဒီမြို့ကြီးတွေအားလုံးလူမကလည်းဒီကနေ့မနက်ပိုင်းမှာဆိုရင်တော့နေသားဖို့အလားအလာရှိနိုင်တယ်လို့ခမန်းရရှိထားပါတယ်ရှင်ဆက်လက်ပြီးတော့မိုးရေချိန်အခြေအနေခမန်းချက်အနေနဲ့ကတော့တပြည်လုံးလူလူမကတော့မိုးရေချိန်တွေကတော့ကျော့ကျနိုင်ပါတယ်20မီလီမီတာအောက်ကိုကျော်နေနိုင်တယ်လို့ခမန်းရရှိထားပါတယ်ရှင်နေပူချိန်အခြေအနေခမှန်းချက်အနေနဲ့ကတော့ချင်းပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းတို့မှာဆိုရင်တော့24ရာနဲ့28ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။ကျန်တဲ့ဒေသတွေမှာဆိုရင်တော့29ရာနဲ့38ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်တယ်လို့ခမှန်းထားပါရရှင်။မြမပင်လယ်ပင်အခြေအနေခမှန်းချက်အနေနဲ့ကတော့မြမကန်ရက်နဲ့ကမ်းလောက်ပင်လယ်ပြင်တွေမှာလိုင်းအနှင်းငယ်ကနေအထင်အင့်ရှိပါမယ်။လိုင်းမြင့်ပေကတော့တပေကနေ3ပေလောက်မြင့်တက်နိုင်တယ်လို့ခမှန်းထားပါရရှင်။မလေးမြို့နယ်နီးတွိုင်းအတွက်ငားရစာခမှန်းချက်အနေနဲ့ကတော့အများအားဖြင့်တာယာနိုင်တယ်လို့ခမှန်းထားပြီးတော့အပူချိန်အနေနဲ့ကတော့38ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်ပါတယ်ရှင်။ရန်ကုန်မြို့နယ်နီးတွိုင်းအတွက်ငားရစာခမှန်းချက်အနေနဲ့ဆိုရင်လည်းလာမယ့်ငားရစလုံးမှာကတော့နေသားနိုင်ပါတယ်။အပူချိန်အနေနဲ့ကတော့38ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်ပါတယ်ရှင်။နေပြောနယ်နီးတွိုင်းအတွက်ငားရစာခမှန်းချက်အနေနဲ့ကတော့လာမယ့်ငားရစလုံးမှာနေသားနိုင်ပြီးတော့အပူချိန်ကတော့38ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်ပါတယ်ရှင်။အခုဆက်လက်ပြီးတော့အာရှမှာရှိတဲ့မျိုးကြီးတချို့ရဲ့မလို့ဝတာအခြေအနေခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးပါအောင်မယ်ရှင်ကျေးဇူးတင်ပါတယ်